နှစ်လလောက်ပဲဖွင့်လိုက်ရတယ်ပေါ့နော်ကျွန်းကျွန်းကအမအမျိုးသားじゃသူရဲ့ main အလုပ်ကကျွန်းလုပ်ငန်းဖြစ်နေတော့ကျွန်းကိုပဲအတိကထားလုပ်မယ်ဆိုပြီးနော်ကျွန်းမှာအကြိုက်တော့နေတယ်သူတို့ကမှကျွန်းတို့ကလေသူကလာမယ်ပေါ့ဘယ်နေ့ဘယ်နေ့လာမယ်ဆိုပြီးသူတို့နဲ့လည်း date တွေလုပ်ထားပြီးသွားပြီကိုရဲအများကြီးပြင်ဆင်တာအများကြီးပြင်ဆင်နေဆိုတော့လုံးဝအရင်မှပြင်ဆင်ရတယ်ဆိုတော့လေအများကြီးရင်းနှီးထားတယ်အားထက်ထားတယ်ပြီးတကယ်လည်းနှစ်လဖွင့်တဲ့အချိန်မှာအဲ့ date တွေကလည်းအရင်လာကြတယ်ပျော်ကြတယ်ပေါ့လို့တဘာဝနဲ့အနီးဆက်ဆုံးအမတို့ကလုပ်ထားတယ်ဆိုတော့လေဒါပေမဲ့ covid ဖြစ်သွားတဲ့ခါကျတော့ဟိုဘယ်လောက်ကြမသိဆောင်ကြည့်တည်းဆောင်၈လလောက်ကြာသွားကျိုးပါရွေး၈လလောက်ကြာသွားတယ်ကျွန်းကတော့အမတော်လေးငကောကနှစ်လလောက်ပဲဖွင့်လိုက်ရတယ်ပေါ့နော်ကျွန်းကကျအမအမျိုးသားじゃသူရဲ့ main အလုပ်ကကျွန်းလုပ်ငန်းဖြစ်နေတော့ကျွန်းကိုပဲအတိကထားလုပ်မယ်ဆိုပြီးနော်ကျွန်းမှာအကြိုက်တော့နေတယ်သူတို့ကမှကျွန်းတို့ကလေသူကလာမယ်ပေါ့ဘယ်နေ့ဘယ်နေ့လာမယ်ဆိုပြီးသူတို့နဲ့လည်း date တွေလုပ်ထားပြီးသွားပြီကိုရဲအများကြီးပြင်ဆင်တာအများကြီးပြင်ဆင်နေဆိုတော့လုံးဝအရင်မှပြင်ဆင်ရတယ်ဆိုတော့လေဘာလေးပဲတစ်ခုပဲလုပ်ဟိုမှာကျော့ကော့တောင်းကနေပြမဒီဆက်လေးနဲ့တဲရတာဆိုတော့ဇရိတ်တွေကနဆနဆကုန်တာပေါ့เนาะအဲ့တော့ကိုကတော့ကိုရဲ့မျောလင်းချက်လေးနဲ့ဒီကျုံးကိုအဓိကထားပြီးလုပ်မယ်ဆိုပြီးတော့မှရင်အများကြီးရင်းနှီးထားတယ်အားထက်ထားတယ်ပြီးတကယ်လည်းနှစ်လဖွင့်တဲ့အချိန်မှာအဲ့ date တွေကလည်းအရင်လာကြတယ်ပျော်ကြတယ်ပေါ့လို့တဘာဝနဲ့အနီးဆက်ဆုံးအမတို့ကလှုပ်ထားတာဆိုတော့လေပြီးအဲ့ဒီကော့တောင်းမှာကျော့ကော့တောင်းမှာကျော့ကျုံးတိုင်းကအကုတ်ရမ်းလာတာတအားလာတာအဲ့ရေတွေကအရန်ကြည်ရဲ့ပြီးအောက်မှာကော်ရယ်လေးတွေရှိတယ်အဲ့ငါးလေးတွေနီမိုလေးတွေဆိုရောင်စုံလေးတွေလေအဲ့လိုတာကြည့်လို့ရတာလေအဲ့အဲ့လိုမျိုးတွေဆိုတော့တကယ်တဘာဝအရန်သူ့အားနဲ့သူကလှနေပြီးတော့အဲ့ဒါကိုမှကိုရီးယားထိမ့်သိမ့်ပြီးတော့မှနားတဲ့နေရာလေးတွေအစားတောက်ရောင်းတာလေးတွေလုပ်တာပေါ့နော်အာဒါပေမဲ့ covid ဖြစ်သွားတဲ့ခါကျတော့ဟိုဘယ်လောက်ကြာမသိစောင့်ကြည့်တည်းဆောင်၈လလောက်ကြာသွားကျိုးပါရွေး၈လလောက်ကြာသွားတယ်ပြီးကြမှဒီဘက်ကိုပြန်လာပြီးဒီ live လုပ်ငန်းလေးလုပ်ကြမယ်ဆိုပြီးတော့မှအဲသူကလည်းအချိန် live တွေလွှင့်နေပြီနော် like ခဲ့ဆိုပြီးတော့အဲ့လို live တွေလွှင့်မယ်ဆိုပြီးတော့အခုနားထားပြီးမှဒီတနှစ်ကြာရင်တော့လို့ကျွန်းကိုပြန်ပြီးစဖွင့်မယ်ဆိုပြီးအခုရှေ့လာဆိုရင်ကျွန်းကိုသွားရတော့မှသွားပြင်ဆင်ရတော့မှာပေါ့ဟုတ်12လပိုင်းဆိုတော့ဖွင့်မယ်အဲ့တော့ပြန်ပြီးတော့ဒါအရင်လုပ်ထားလေးလည်းပြန် renovation လေးလည်းပြန်လုပ်ရအောင်ဟုတ်တယ်အရင်ကလုပ်ထားရလဲတော်တော်တော့ပျက်စီးကုန်တော့ပါပြီအမတို့အဆောင်ကတော့ရှောက်ထားတယ်ပျက်စီးတွေဟိုပါပေါ့မပြောက်အောင်ဆိုပြီးတော့မှပြီးတန့်ရှင်းလေးလုပ်ဆိုပြီးတော့မှအဆောင်ကတော့ပုံမှန်ထထားတယ်အခုတော့ပြန်ပြီးသွားပြင်ဆင်ရမှာပေါ့ဟုတ်မှကျွန်းလာကျွန်းမလေးတလားအဲဒီလိုတညာအိတ်တို့ဒါမှမဟုတ်ကော့တောင်းလာပြီးတော့မှဒီကျွန်းသုံးလေးကျွန်းပတ်တာတချို့ကြော်လေအရင်တော့ကိုလည်းအဲ့လိုထင်ပါတယ်ကျွန်းသွားမှတော့တခါတည်းသုံးလေးကျွန်းပတ်မှတန်တယ်လို့ထင်တာအမှန်တကယ်တော့အဲ့လိုမဟုတ်ဘူးကျွန်းတကျွန်းကိုဘယ်ကျွန်းပဲဖြစ်ဖြစ်သွားမယ်ဆိုရှင်ညညအိတ်ကတော့အနည်းဆုံးတော့နေမှဒီကျွန်းမှာဘာတွေရှိလဲအဲ့လိုမျိုးလေးတွေပေါ့နော်အာဒီခရက်တွေလောလို့ရတယ်အဲ့ရဲ့ပင်လယ်ထဲမှာရှိတဲ့အင်္ဂါတွေကော်ရယ်တွေတွေကိုကြည့်လို့ရတယ်ကြည့်ရလေးလေးလို့ရတယ်အမျိုးဆိုရေကူးလို့ရတယ်အဲ့ဒါတွေကအချိန်ပေးမှရတာအဲ့လိုမျိုးလေးအချိန်နည်းနည်းပေးနိုင်မှဒီကျွန်းရဲ့အရာတာကိုခံစားရတာပေါ့နော်အရင်တော့ဆိုမှသွားကျွန်းကဘာမှလည်းမသိဘူးသွားတယ်တော့မဟုတ်ဘူးဟေးပြေးတယ်လွားတယ်နောက်တစ်ကျွန်းသွားတယ်လက်ပုံပဲရအေးကျွန်းရဲ့အရာတာလည်းမသိဘူးပေါ့နော်အခုကတေချာလေးအဲ့လိုကျွန်းတစ်ကျွန်းသွားအနည်းဆုံးအချိန်ကတော့ညညအဲ့လောက်ပေးတာပို့ကောင်းပါတယ်လို့အကပြားကလည်းအနားယူရတာအရင်ကြိုက်တယ်အရှက်သွားနေရတာကိုရမကြိုက်ဘူးခုနပြောသလိုပဲတနေရာထဲမှာစောင့်ချပြီးနေပြီးအနားယူရတဲ့ feeling မျိုးကိုကြိုက်တယ်ဆိုတော့ပြီးတော့အဲ့လိုလူရမ်းရှင်းတဲ့နေရာမျိုးကိုကြိုက်တယ်ကိုတိုင်းကစားတိတ်ဆိတ်တဲ့နေရာမျိုးကိုကြိုက်တယ်ကပြားအဲ့လိုမျိုးရေဆော့တာလည်းကပြားတိတ်မရှိဘူးရေကလည်းတိတ်အောင်ကြောက်တယ်ရေကလည်းရေနားတော့မသွားဘူးဘယ်ပင်လည်းနားတော့ရေနားတော့မသွားဘူးဘာပစ္စည်းရှိရှိဘယ်ကစားကွင်းတော့ဘရောမှမစုံတွေးကြောက်တာတွေးပြီးကြောက်တာငါမြန်းဖြစ်ခဲ့ငါတက်ချိန်မှမှဖြစ်သွားရင်ဆိုတာတွေးကြောက်တာဘယ်တော့မှမစုံကိုအသက်အနေရတော့ကိုကအရန်ဟိုဖြစ်တယ်တော့ဒါမဲ့အဲ့တော့တိတ်တိတ်ဆိတ်ဆိတ်နဲ့ဘယ်သူနဲ့မှစကားမပြောပဲနဲ့အဲ့လိုမျိုးနေရတဲ့ feeling ကိုကြိုက်တာကျွန်းကတော့ဟိုက beach ချိန်နဲ့မတူဘူးပေါ့နော်ဟိုကကျတော့လူအရန်များပြီးတော့မှကျွန်းကကျတော့အေးဆိတ်ဆိတ်ကိုတွေပဲတိတန့်အဲနေရတယ်ဖြစ်တာပေါ့အေးဆိတ်ဆိတ်ပဲတချို့ဆိုလို့ရှိရင်ကျွန်းလာတယ်ဆိုတော့ကျွန်းပေါ်မှာတဲလေးတွေခင်းထားဆိုတော့ဖက်နဲ့တော့မစည်းဘူးအဲ့လိုပေါ့ဖက်နဲ့မစည်းပဲနဲ့လွတ်လပ်သွားမယ်လာမယ်အဲ့လိုငါးတွေကင်စားမယ်အဲ့လိုမျိုးလေးတွေပေါ့အဲ့လေးလို့လာကြိုက်တယ်နောက်လာဒီမှာဆိုလဲကျင်းကိုလာလို့ရပါပြီလို့ကျင်းကိုတူတူသွားမယ်ထားလိုက်ခဲ့ပါကျင်းကတော့ဆန္ဒလာပိုင်းဖွင့်မှုအခုတော့ပြင်ဆင်နေပါပြီလို့လိုက်ခဲ့မယ်နော်လိုက်ခဲ့နော်တာတတရီလာလာလာဒီစားလာလာတောင်းမောပြီလာလာလာဒီပါလာဒီပါလာလုံးဆက်လာအောင်လာလာလာအမေမရှိလားတတဆိုကြားတာပေါ့လားအမေမရှိလားရှိတယ်တတအမေလာမခေါ်သေးဘူးတတနမောရှင်သူရဲ့မိကိုလေအဲ့လေလာသေးဘူးလားလာသေးလားသေးတယ်လာခေါ်ပါလေBye bye bye bye. Mom,